The power of body language တစ်ဖက်လူရဲ့စိတ်ကိုဖန်တီးနှုတ်ခမ်းကမပြောပေမဲ့ခန္ဓာကိုယ်ကပြောပြနေတဲ့လျှို့ဝှက်ချက်ဒီနေ့ခေတ်မှာလူတွေနဲ့ဆက်သွယ်ပြောဆိုရမှာစကားလုံးတွေထက်ခန္ဓာကိုယ်ဘာသာစကားကပိုအရေးပါတယ်လို့ပညာရှင်တွေကဆိုပါတယ်တချို့သောဆေးယောဂအထူးကုဆရာဝန်တွေရဲ့အဆုအယပေါင်းသင်းဆက်ဆံရေးရဲ့65%ရာခိုင်နှုန်းအထိဟာခန္ဓာကိုယ်ဘာသာစကားကနေလာတာဖြစ်ပါတယ်ဒီတော့တစ်ဖက်လူရဲ့စိတ်ကိုဖတ်ချင်သူတို့ရဲ့ခန္ဓာကိုယ်လှုပ်ရှားမှုတွေကိုနားလည်ဖို့လိုအပ်ပါတယ်လူတစ်ယောက်ကတင့်ကိုလိန်နေသလားတကယ်ပဲစိတ်ဝင်စားနေတာလားဒါကိုသိဖို့သူပြောတဲ့စကားထက်သူ့ရဲ့ခန္ဓာကိုယ်အမူအရာကိုကြည့်ပါအချက်1မျက်လုံးပထမဆုံးအလွယ်ဆုံးဖတ်လို့ရတာကမျက်လုံးမှာမျက်စမ်းကျဲခြင်းတခုခုကိုတမို့အကြတဲ့အခါဒါမှမဟုတ်စိတ်ဝင်စားတဲ့အခါမျက်စမ်းတွေကျဲလာတတ်ပါတယ်ဒါပေမဲ့ဒေါသထွက်တဲ့အခါမျိုးမှာလည်းကျဲတတ်တာမို့ဘဝင်းကျအခြေအနေကိုပါကြည့်ဖို့လိုပါတယ်မျက်လုံးချင်းရှောင်ခြင်းစကားပြောရင်မျက်လုံးချင်းမစုံကျင်ဘူးဆိုရင်ရှက်လို့ဖြစ်နိုင်တယ်လို့တခုခုကိုဖုံးကွယ်ထားတာလည်းဖြစ်နိုင်ပါတယ်ဒါပေမဲ့ယဉ်ကျေးမှုအရာတချို့နိုင်ငံတွေမှာမျက်လုံးချင်းစုံတာကိုမလင်းမစားလုပ်တယ်လို့ယူဆတတ်တာမို့တတိထားရပါမယ်အချက်2မျက်တောင်ခနှုံးလူတစ်ယောက်ကလိန်ပြောနေတဲ့အခါဒါမှမဟုတ်စိတ်ဖြီးစည်းနေတဲ့အခါသူတို့ရဲ့မျက်တောင်ခနှုံးကပုံမှန်ထပ်ပိုးမြန်လာတတ်ပါတယ်အချက်3ခြေထောက်ဦးတီယာစကားပြောနေတဲ့အခါတစ်ဖက်လူရဲ့ခြေထောက်ကိုကြည့်ပါခြေထောက်ကတင်းဘက်ကိုမလှဲ့ပဲတကားဘက်ကိုလက်နေရင်သူဟာအဲ့ဒီနေရာကနေအမြန်ထွက်သွားချင်နေတာပါခြေထောက်လှော့ခြင်းခြေထောက်ကိုမတိစိတ်ကဆက်ဆက်ခါနေရင်စိတ်မရှိတာပူပန်နေတာကိုပြတာပါဒါပေမဲ့တချို့လူတွေကအချင်းပါနေတတ်တာမို့တေချာခွဲချမ်းစိတ်ဖြာဖို့လိုပါတယ်အချက်4လက်နှစ်ဖက်ကိုပုတ်တက်ခြင်းလူတစ်ယောက်ကသူ့ရဲ့လက်ဖွာဒါမှမဟုတ်ပေါင်ကိုခတ်တက်ပုတ်တက်နေရင်သူဟာကိုကိုပြန်နဲ့တိတ်နေတာပါဆိုလိုတာကသူစိုးရင်စိတ်များနေပါတယ်လက်မောင်းတွေကလူတစ်ယောက်ရဲ့ခံစားချက်ကိုဖော်ပြနေတတ်ပါတယ်ရင်ဘက်ကိုဖတ်ထားခြင်းဒါကမိမိကိုယ်ကိုကာကွယ်ခြင်းတဲ့သဘောပါတခုခုကိုလက်မခံခြင်းဘူးခံစစ်နေတယ်ဆိုတာကိုပြတာပါလက်ဖွားဖွင့်ပြခြင်းစကားပြောရင်လက်ဖွားကိုအပေါ်ဘက်လှန်ဘူးပြရင်ပွင့်လင်းမှုယူသားမှုကိုပြတာဖြစ်ပါတယ်လက်သီးဆုပ်ခြင်းမျက်နှာကပြုံးနေပေမဲ့လက်သီးဆုပ်ထားရင်အတွင်းမှာဒေါသဒါမှမဟုတ်စိတ်ဖိစီးမှုရှိနေတာကိုဖော်ပြနေပါတယ် body language ကိုသိတာကတစ်ဖက်လူရဲ့စိတ်ကိုစာအုပ်တအုပ်လိုဖတ်နိုင်စေပါတယ်ခန္ဓာကိုယ်ဘာသာစကားဆိုတာစာအုပ်စာတိုင်းတွေဖတ်ယုံတညထဲနဲ့တတ်နိုင်တဲ့ပညာမဟုတ်ပါဘူးလက်တွေ့ဘဝမှာလေ့ကျင့်ကြည့်ဖို့လိုအပ်ပါတယ် Subscribe and follow at KN for more psychology hacks